အားလုံးပဲမင်္ဂလာပါ iFM မြန်မာ Audio Book Channel မှာကြိုဆိုပါရစေ။ကျွန်တော်ခုဖတ်ပြပေးမှာကတော့ဆရာမင်းခက်ရဲ့ရေးသားထားတဲ့နေရှိဆိုတဲ့စာအုပ်ကိုဖတ်ပြပေးမှာဖြစ်ပါတယ်။အခန်း30 Beyond Good and Evil မကောင်းဆိုးတဲ့ကောင်းကြီးတွေကိုတိုက်ခိုက်သူဘယ်သူမှမဆိုမြင်တင်တာကအဲ့တိုက်ခိုက်ခြင်းဖြစ်စင်မှာသူကမကောင်းဆိုးတဲ့တတ္တဝါကြီးဖြစ်မလာဘူးဆိုတာပဲ။ပြီးတော့ခမားဟာကြောက်တဲ့ကိုမျှော်ကြည့်လိုက်တဲ့အခါမှာအဲ့ဒီကြောက်ကလည်းခင်ဗျားစီကိုကြည့်လိုက်တယ်ဆိုတာပဲ။နေရှိ Beyond Good and Evil Beyond Good and Evil ချက်ဟာနေရှိရဲ့အရေးပါဆုံးကျမ်းတွေကတစ်ခုပဲ။ဒီစာအုပ်ကို Textbook Zarathustra ပြည့်တဲ့နောက်မှာရေးသားခဲ့တယ်။1886မှာထုတ်ဝေခဲ့တယ်။အဆက်ကျမ်းကတော့စိတ်ကူးကွန်မြူရေးသားတဲ့ဟန်ရှိပြီးသူပြောချင်တဲ့အကြောင်းအရာတွေကိုတွေ့ဝိုက်ပြောဆိုခဲ့တယ်။ BGE ကတော့အဆက်နဲ့ကွဲပြားခြားနာတဲ့ချင်းကပုံအတွင်းကပဲအဆက်တွေကအကြောင်းအရာအတွေးခေါ်တွေကိုပြန်ချင်းကလာတယ်တကယ်တော့နေရှိကသူ့လက်ရာကော်ပီတစ်စုံကိုသူ့မိတ်ဆွေတို့ကိုပေးလိုက်ပြီးရေးထားတဲ့စာမှာဒီစာအုပ်ဟာကျွန်တော်ရဲ့ဇာတ်သူဆိုတာကတူညီတဲ့အကြောင်းအရာတွေကိုပြောထားတာပါပဲဒါပေမဲ့ကွဲပြားခြားနားစွာအလွန်ကွဲပြားခြားနားစွာပြောထားတယ် The body by Nietzsche လို့ဆိုတယ်ဒီစာအုပ်မှာသူပြောချင်တဲ့အရာကိုဝတ္ထုပုံစံမျိုးမဟုတ်တော့ဘဲဓာတ်ရိုက်ကန်ဆွဲလာတယ်လို့ဆိုရမယ် BG ကျန့်အဓိကရည်ရွယ်ချက်ကကောင်းမှုမကောင်းမှုကိုကြော်လွန်သွားတဲ့တသနာပညာအသက်စီကိုသွားဖို့တိုက်တွန်းထားတာဖြစ်တယ်။နေရှိကတာမန်ရိုးရှင်းနဲ့အဖြူအမဲတွေးခေါ်မှုထက်ကျော်လွန်တဲ့တသနာပညာအသက်တည်းရဲ့လိုအပ်တယ်လို့ခင်ယူတယ်။ BG ကျဲဟာထုတ်ဝေစဉ်ကစာအုပ်နှင်းငယ်သာရောင်းချခဲ့ရတယ်။နောက်ပိုင်းမှာမှစာအုပ်ဟာအတော်ကလေးအောင်မြင်ကျော်ကြားလာတယ်။နေရှိရဲ့အဓိကအကြောင်းဖြစ်တဲ့တသနာပညာရှင်ပုံစံအသက်တည်းရဲ့ပေါ်ထွက်လာဖို့ကိုကျင်တရားပေါ်သုံးသပ်ချက်နဲ့မြင့်မြတ်မှုဆိုတာကိုသူ့ရဲ့အတိတ်ပဲဖွင့်ဆိုချက်တွေကတော့လွှမ်းမိုးစေဖြစ်တယ်။စာအုပ်ကိုအပိုင်း၉ပိုင်းနဲ့ဖွဲ့စည်းထားတယ်။ Beyond Good and Evil ဟာ On the Prejudice of Philosophers မှာပဲတည်ရှိစေတသနာပညာနဲ့တသနာပညာရှင်တွေရဲ့အခြေအနေကိုဆွေးနွေးထားတယ်။သိပ္ပံပညာနဲ့အသိပညာကိုဝေဖန်ပြီးတသနာပညာရှင်ပုံစံတစ်မျိုးထွက်ပေါ်လာဖို့ကြံပြူတယ်။ Logic နဲ့စင်ကြယ်မှုပုံစံတွေဟာ Drummer ဆန်ဆန်ထက်အသုံးချတဲ့ရည်ရွယ်ချက်အတွက်လောက်ကင်ဖို့ရာအလေးအနက်ထားပြောတယ်။အဓိကချက်ကတော့ဘဝရှင်သန်မှုကိုတိုးပွားအောင်လုပ်ဖို့ထိမ့်သိမ်းစောင့်ရှောက်ဖို့ရာအတွက်မိကုန်းတွေထုတ်နေတဲ့လို့ဆိုရတယ်။တဒနာပညာရှင်တဲ့တကယ်တော့ကောင်းမှုမကောင်းမှုဟာယခုဖြစ်ပေါ်နေတဲ့တံပြန်တုံ့ပြန်မှုကိုကျင့်တရားတွေကိုကြော်လွန်ကြည့်နိုင်မှုဆိုတာတဒနာပညာတဲ့ New Philosophy တဒနာပညာရှင်တဲ့ New Philosopher လိုအပ်တယ်ဆိုတာလေ BG စာအုပ်ရဲ့အခြေခံအမြင်တည်းဖြစ်တယ်။တဒနာပညာရှင်တဲ့အကြောင်းကိုနေရှိရဲ့လွတ်လပ်သောစိတ် Free Spirit အကြောင်းအရေးတားမှတွေ့ရမယ်။အထူးသဖြင့်သူရဲ့ We Scholarsအကြောင်းခွဲခြားစိတ်ပြန်မှုမှာတွေ့နိုင်တယ်။နေရှိရဲ့အလိုရတော့တသနာပညာရှင်တစ်ဆိုတာလွတ်လပ်တယ်။ပုဂ္ဂိုလ်တဦးတယောက်ဖခင်နိုင်ငံတော်တနာမှုသိပ္ပံဆိုတာတွေအပေါ်မှာအခြေမခံဘူး။သူ့ရဲ့ကိုယ်ပိုင်တန်ဖိုးဆန်တဲ့ကောင်းမြတ်မှုစီကိုတွားဖို့ရာကြိုးစားတယ်။သူကအနာဂတ်မှာဒီလိုတသနာဆရာမျိုးဟာကိုယ့်အကြောင်းကိုပြောတဲ့လူမျိုးဖြစ်ကောင်းဖြစ်လိမ့်မယ်။ကိုယ့်ရဲ့တန်ဖိုးဖြတ်စီရင်ချက်ဟာကိုယ့်ရဲ့တန်ဖိုးဖြတ်စီရင်ချက်သာလျှင်ဖြစ်ရမယ်။ဘသူနဲ့မှအလွယ်တကူတက်ဆိုင်သွားခြင်းမရှိเสียဘူးလို့လည်းမြင်တယ်။တဒနာပညာရှင်တယောက်ရဲ့ပြဿနာကတဖြည်းဖြည်းပင်ပန်းနှွမ်းနေလာတာပဲပြီးတော့အထုပြုဖြစ်ဖို့ရာတနေရာမှာထိမ့်သိမ့်ထားတာပဲဒါမှမဟုတ်သူ့ရဲ့အကောင်းဆုံးအချိန်နဲ့ခွန်အားတွေကုန်လွန်သွားတဲ့အခါမှာအဲ့ဒီအရာကိုထိမ့်သိမ့်ထားဖို့ခက်တာပဲလို့နေရှိကမြင်နေအဲ့ဒီပြဿနာတွေအချင်းရာတွေကိုတဒနာပညာရှင်တစ်ကကြော်လွှားနိုင်ရမယ်တဒနာပညာရှင်အတွက်နောက်ထပ်အနေနဲ့တစ်ခုကတဒနာပညာရှင်ဟာတန်ဖိုးဖြတ်စီရင်ချက်တွေချက်မှတ်ဖို့ရာတောင်းဆိုခံရတာပဲသိပ္ပံပညာအပေါ်တာမကဘူးဘဝနဲ့ဘဝတန်ဖိုးဆန်တွေအပေါ်ကိုစီမံချက်ချဖို့ရာတောင်းဆိုခံရတယ်။အဲ့လိုစီရင်ချက်ချဖို့ရာကြိုးစားရင်တဒနာပညာရှင်မဆန်တော့ဘူး။စစ်မှန်တဲ့တဒနာပညာရှင်ဆိုတာတဒနာပညာမဆန်စွာဉာဏ်ပညာကင်းစွာ and wisely ရှင်းတန်ရမယ်။အဲ့ဒီလိုမှမဟုတ်ရင်တော့ဝင်တော့ဝင်မိုးတွေအောက်မှာပဲသူဟာသူ့ကိုယ်သူအနေနဲ့ဖြစ်အောင်နေနေတာဖြစ်တယ်လို့မြင်တယ်။ကိုကျင့်တရားလုံးနရှိမြင့်ကိုပြန်ရေးသားဖော်ပြရနေရမှာimmoral philosophy လို့တုံးကြတယ်။ကိုကျင်တရားမကောင်းခြင်း၊ကိုကျင်တရားမရှိခြင်းဆိုတဲ့သဘောထက်ကိုကျင်တရားကင်းခြင်း၊ဝါ၊ကိုကျင်တရားကြော်လွန်ခြင်းဆိုတဲ့သဘောကိုစောင့်နေ။နေရှိကကောင်းမှုနဲ့မကောင်းမှုအလုံး beyond good and evil ကိုကြော်ပြီးကြည့်နိုင်ဖို့ရာတောင်းဆိုတယ်။ On the genealogy of morality လူသားဟာကိုကျင်တရားတတဝါဖြစ်ဖွံ့ဖြိုးလာပုံတိုင်းကိုပေးရတယ်။သူကအဲ့လိုပေးရရင်ကမှယနေ့လူသားတွေခံယူထားတဲ့တန်ဖိုးဆန်တွေနဲ့ကိုကျင်တရားယုံကြည်ချက်တွေရဲ့တမိုင်းဆိုင်ရာဇယိတ်လက္ခဏာကိုထုတ်ပြတယ်။အဲ့ဒီအရာတွေကိုကြော်လွန်ကြည့်မြင်ဖို့တိုက်တွန်းတယ်။ကိုကျင်တရားဆိုတာရက်ဆက်ကြမ်းကြုတ်မှုနဲ့
အင်အားတွေရဲ့ရည်ရွယ်ချက်ရှိရှိလှုပ်ဆောင်ထားတဲ့စနစ်ရဲ့အနှက်ပြတ်မှုပုံစံဖြစ်တယ်လို့လည်းအထွတ်တတ်တယ်။အဲ့ဒီလိုကြမ်းကြုတ်မှုအခြေခံထက်ဝင်မှုတွေကလူသားရဲ့မျက်ဉာဏ်တွေကိုတိဆောက်တယ်။လူသားရဲ့ဘုံရင်ဟာလည်းတဘာဝအဖြစ်ကိုကကိုဂျင်နီယာဆွမ်းဆောင်ရည်ကိုပိုင်ဆိုင်ထားတဲ့အရာဖြစ်လူတိမှုအတွင်းပိုင်းတွေကိုဝင်ရောက်ပြီးတိဆောက်ယူလိုက်တယ်လို့နေရှိကမြင်ခဲ့တယ်။လူသားရဲ့သမိုင်းဟာကိုဂျင်တရားတွေပြောင်းလဲဖြစ်ထွန်းလာပုံဖြစ်စဉ်ကနေခွဲခြားမရဘူး။နေရှိကဒီကိုဂျင်တရားဖြစ်ထွန်းပြောင်းလဲမှုတွေဖုံမျိုးလာပုံကိုဝေဖန်တာ။အထူးသဖြင့်ကောင်းမှုနဲ့မကောင်းမှုဆိုတဲ့အခြေခံအကျဆုံးသောကိုဂျင်တရားယူဆတန်ဖိုးဆံတွေဖြစ်ထွန်းပြောင်းလဲလာပုံကိုဝေဖန်တာဖြစ်တယ်။ဒါကြောင့်နေရှိရဲ့ဘဝနေထိုင်မှုပုံစံဟာကိုဂျင်တရားကင်းခြင်း immoral ဘဝနေထိုင်မှုပုံစံဖြစ်သွားတယ်။နေရှိကသူငယ်စဉ်ကတည်းကယနေ့ခံယူထားတဲ့ကောင်းမှုနဲ့မကောင်းမှုဆိုတဲ့စကားလုံးအရင်းမြစ်မှာဘလို့အတိတ်ပဲရှိတယ်လဲဆိုတာကိုမိကုံထုတ်ဖို့ရစိတ်ဝင်စားတယ်။နောက်ပိုင်းမှာပို့ပြီးရေပူရကြတဲ့မိကုံဖြစ်ပြောင်းလဲသွားတယ်။ဘလို့အချင်းနေမျိုးအောက်မှာလူတွေဟာကောင်းတယ်ဆိုတယ်လို့တန်ဖိုးဖြတ်တတ်မှတ်မှုတွေကိုဖန်တီးထုတ်လုပ်တယ်လေ။အခုခေါ်နေတဲ့ကောင်းမှုဆိုတဲ့အရာဟာလူသားရဲ့တတိတီထွင်ဖန်တီးမှုအရေးပါမှုထုတ်ပြနိုင်စွမ်းရှိလာစေခြင်းအပြင်လူသားလောကရဲ့အကျိုးစီးပွားကိုတကယ်ပဲတိုးတက်လာစေသလား။ဘဝကိုတကယ်ပဲမြင့်မားလာစေသလား။ဒါမှမဟုတ်ကောင်းမှုဆိုတာတိုးတက်စေတာမျိုးမဟုတ်ဆွတ်ယုတ်စေတာလားလူသားရဲ့တွေ့ကြုံခံစားမှုတွေကိုကျင့်မြောက်ပြီးခေနောက်ကျနေတဲ့ကိုဂျင်တရားပေတံတွေအတွင်းပိတ်လောင်ခြင်းအဖြစ်ဘဝရှင်သန်မှုကိုဆွတ်ယုတ်ကျဆင်းစေသလားကိုယ့်ရဲ့ကိုယ်ပိုင်တန်ဖိုးဆံတွေကိုတီထွင်ဖန်တီးမှုကိုအနှောက်အယှက်ဖြစ်စေသလားကိုဂျင်တရားဆရာစက်ကြီးဘက်ဇုံတွဲဖြစ်တဲ့အကောင်းဆိုးအတွေ့ကိုကြုံလွန်တဲ့ဘဝတစ်ခုကိုစိတ်ကူးကြည့်ဖို့ရာဖြစ်နိုင်သလားအဲ့ဒါဘလို့ဘဝမျိုးဖြစ်လိမ့်မလဲမရှိရဲ့ဘီဂျီစာအုပ်ပါရေးသားတွေမှာအထက်ပါမိကုံးတွေကိုအခြေခံကြတဲ့အချင်းအရာဖြစ်တွေ့ရမယ်။ဒီမိကုံးတွေဟာလူသားအဖွဲ့အစည်းတစ်ခုလုံးရဲ့ဘာသာရေးနဲ့ကိုကျင့်တရားဆိုင်ရာအမွေဆက်ဆံမှုတွေအားလုံးရဲ့အခြေခံအုတ်မြစ်ကိုလှုပ်ခါပြစ်တဲ့မိကုံးတွေလည်းဖြစ်တယ်။နိရှိကကိုကျင့်တရားတဘာဝရဲ့တန်ဖိုးဆံကိုစမ်းစစ်တဲ့အခါမှာတဏှာမှုနဲ့ပရဟိတစိတ်ကနေစတင်စမ်းစစ်တယ်။တာမန်အဖြစ်ကံမကောင်းအကြောင်းမလာသူတွေကိုတဏှာမှုနဲ့တခြားသူတွေရဲ့အကျိုးမြတ်ကိုစဉ်းစားပေးခြင်းဟာကောင်းတဲ့အပြုမှုကောင်းမြတ်မှုရဲ့လုပ်ရအဖြစ်သတ်မှတ်တယ်အလေးအထလူတွေမှာရှိတယ်လို့ယူဆနိုင်တယ်။ဥပမာခရစ်ယာန်ကျွန်းဘာသာရေးအခြေခံကိုကျင့်တရားနဲ့ရူဆိုတို့လိုတသနာပညာရှင်တွေမှာကိုကျင့်တရားဆိုင်ရာကောင်းမြတ်မှုဆိုတာအိန္ဒိနာချင်းကိုမြစ်တာထားတာအားနည်းသူတွေကိုပိတ်ကန့်လူစိတ်ရှိတာပေါ့အခြေခံလို့ဆိုကြတယ်။တခြားသူတယောက်ရဲ့အကျိုးမြတ်ကိုကိုယ့်ရဲ့ကိုယ်ပိုင်ရှင်သန်မှုရဲ့ရှေ့မှာထားလိုက်ခြင်းဟာတဘာဝအားဖြင့်ကောင်းမြတ်တဲ့အရည်တွေ့တဲ့အဖြစ်မြင်ကြတယ်။အဲ့ဒီအတွက်လို့ကိုကျိုးမကြည့်ခြင်းကြောင့်ကောင်းကင်ဘုံကိုသွားရမယ်ဆုလက်တွေရရှိလိမ့်မယ်လို့ထင်တဲ့အပိုင်းတွေရှိရယ်ဘလိုပဲဖြစ်ဖြစ်နေရှိရဲ့ကိုကျင့်တရားတန်ဖိုးဆံတွေပေါ်ဝေဖန်ခြင်းဟာလူစားတိစိတ်ဖြစ်တဲ့တဏှာမှုနဲ့လူသားအကျိုးအတွက်ကိုယ့်ကိုယ်စတဲ့မှုတွေကိုဦးစားပေးထားတဲ့အမြင်တွေကိုလည်းစိတ်ခေါ်လိုက်တယ်တဏှာမှုဆိုတာတကယ်တော့လူသားလောကအမောဖောက်လာခြင်းနဲ့စိတ်ဆန္ဒဝေလကိုလက်လွတ်လိုက်ခြင်းပဲလို့မြင်တယ်လူသားလောကဟာသူ့ရဲ့ကိုယ်ပိုင်တမိုင်းတွေကိုမကျော်လွန်ခြင်းတော့တဲ့အခါသူ့ရဲ့ကိုယ်ပိုင်တန်ဖိုးဆံတွေကိုဆက်လက်မဖန်တီးခြင်းတော့တဲ့အခါမှာကိုကျင့်တရားကောင်းမြတ်မှုဆိုတာအဲ့ဒီတနာမှုကိုကျိုးမကြည့်မှုဆိုတာတွေနဲ့တာလင်းတွဲဖက်လိုက်တော့တယ်ဒီလိုကိုကျင့်တရားဆံတန်ဖိုးဖြစ်မှုဆိုတာအားနည်းသူတွေကအားကြီးသူတွေကိုအနိုင်ယူသွားခြင်းအကျိုးတက်ရမှုဖြစ်တယ်နေရှိစကားအရပြောရမယ်ဆိုရင်ကျွန်တွေကသခင်ကိုပုံကံရင်ကျွန်ကိုကျင့်တရားကသခင်ကိုကျင့်တရားပေါ်လွှမ်းမိုးသွားနိုင်ခြင်းအကျိုးဆက်ဖြစ်တယ်လို့ပြောရမယ်ဒီအသုံးတွေကိုနေရှိကတင်စားမှုသဘောကိုပါအနည်းငယ်ထည့်ပြီးသုံးလုံးသွားတယ်ဆိုတာသတိပြုရမယ်အထက်ပါတော်လန်ပုံကံမှုမှာအားနည်းသူတွေဟာတနာမှုနဲ့လူသားဆံမှုကိုပြုစုပြောထောင်နေသူတို့ရဲ့ကိုယ်ပိုင်ဆွမ်းဆောင်ရည်ကင်းမဲ့မှုကိုထိရောက်တဲ့လုံဆောင်ချက်တွေဖြစ်လာဖို့အတွက်ကောင်းမြတ်မှုပုံတံတန်တွေကိုတွတ်တွင်းနေလို့နေရှိကမြင်နေကိုကျိုးဆွမှုဝါတခြားလူအတွက်ကြည့်မှုပရဟိတကိုအကျွတ်မဲ့ကိုကျင်တရားဆံဖြစ်တွတ်တွင်းပြီးနိုင်ငံရေးဆိုင်ရာလှုပ်ရှားမှုတွေအတွက်ပါသုံးလာကြတယ်ဥပမာဆိုရှယ်ဒီမိုကရေစီလိုအိုင်ဒီယိုလော်ဂျီမျိုးပဲနေရှိကဒီလိုလှုပ်ရှားမှုတွေဟာအားနည်းသူတွေကအားကြီးသူတွေကိုဆန့်ကျင်ဖို့ရာပြည့်ဝကြံစီမှုအဖြစ်မြင်ပြီးအထင်မြင်သေးတယ်။မြင့်မြတ်တဲ့သဘောဆိုတာသူတို့ရဲ့ပါဝါစီသွားလိုတဲ့စိတ်ဆန္ဒ will to power ထည့်ဝင်နိုင်မှုကမ္ဘာလောကကြီးမှာသူတို့ရဲ့ကိုယ်ပိုင်တန်ဖိုးဆံတွေကိုပြဋ္ဌာန်းနိုင်မှုဖြစ်တယ်။ဘာပဲပြောပြောအ ਨੇ စုံအနေနဲ့ဒီအမြင်ဟာနေရှိရဲ့လူလုံလူသားအတွေ့အခေါ်ကိုထောက်ပံ့ပေးတယ်။သူ့ရဲ့အတွေ့အခေါ်တွေဟာအဆက်ဆက်ရှိရှိရှင်းတော်ညီညွတ်စွာနဲ့ဖြစ်ထွန်းတိုးတက်နေတယ်ဆိုတာကိုပြတယ်။နေရှိရဲ့ beyond good and evil ပါအမြင်ဟာကိုကျင့်တရားကင်းတဲ့တဒနာပညာဖြစ်တယ်။သူကကိုကျင့်တရားဆံရအများကျိုးအမြင် moral altruism ကိုတန်ဖိုးဖြစ်တဲ့အမြင်တွေမှာအခြေခံကျတဲ့အမြင်နဲ့ရရှိတယ်။ပထမဆုံးအနေနဲ့သူကတနာမှုကိုကျင့်တရား morality of pity ဟာအတ္တကင်းမဲ့မှု selfless မဟုတ်ဘူး။တကယ်ကအားနည်းမှုတစ်ခုကပါဝါရှိလို့စိတ်တုံ့ပြန်တာတစ်မျိုးပဲ။ဘလို့တုံ့ပြန်တာလဲဆိုရင်
အားနေမှုကအာဂျီသူကိုအားနေသူလက်အောက်ကိုရောက်သွားပါဝါရှိလို့စိတ်ဖြစ်မလောင်ပါဝါမရှိအောင်တုံ့ပြန်တာအာဂျီသူကအားနေသူလက်အောက်ရောက်ပြီးဘဝရှင်တန်ဖြစ်ထွန်းမှုကြာဆင်းနေခြင်းကိုသာလျှင်ထိမ့်သိမ်းဆောင်ရှောက်နေအောင်လုပ်တာဖြစ်တယ်တနာမှုဆိုတဲ့စိတ်ကံစားချက်မှလည်းအမြင်နဲ့အတနာခံပုံကိုအထင်မြင်သေးတဲ့သဘောအတိုင်းအတာတစ်ခုထိပါနေတယ်ဒါကိုတနာသူကတာရတယ်ဒီလိုတာရတဲ့တွေးကြုံခံစားမှုကကြီးကျယ်မြင့်မားလာပြီးအများအကျိုးအမြင်သမားကိုဒီတာယာမှုကသာလျှင်အရင်ကတည်းကဘိုးပြီးပါဝါကြီးမားလာစေလို့ယုံကြည်လာစေတယ်ဒီအမြင်က post colonial theory ပညာရှင်တွေအနောက်တိုင်းကိုဝေဖန်တယ်လို့ပဲ post colonial ဝါဒီဝေဖန်ရင်းသမားတွေကတတိယနိုင်ငံတွေရဲ့ဆင်းရဲမွဲတေမှုကိုတနာကျင်နာပြီးလဲပတ်ပုံဟာတကယ်တော့လူသားချင်းစာနာထောက်ထားမှုလုပ်ရတွေကိုပြည့်ဝအောင်မလုပ်နိုင်ဘူးလို့မြင်နေသူတို့ဟာအစာငတ်ပြတ်နေတဲ့တတိယနိုင်ငံကကလေးတွေရဲ့ပုံတွေကိုမြင်နေဒါပေမဲ့သူတို့အမြင်ကအကူအညီကင်းမဲ့နေတဲ့တားကောင်တွေငါတို့ကကိုယ့်ကိုကူညီဖို့ရမတက်နိုင်နဲ့သူတို့ကိုကူညီမယ်ဆိုတဲ့သဘောတာလင်းရှိတယ်ပြီးတော့ကိုယ့်ကိုဒီပြစ်စင်မှာကျင့်ဝတ်ဆိုင်ရာညီညွတ်တယ်ပါဝါရှိတယ်လို့ဖွဲ့စည်းတည်ဆောက်လိုက်တယ်ဘီဂျီကျဲမှာနေရှိကအားနေသူတွေရဲ့တဘာဝကတနာမှုဆိုတဲ့အရာကိုတုံ့ပြန်ရင်းမှအဲ့တနာမှုကိုအာကြီးသူတွေလိုက်လို့ရင်းအာကြီးသူတွေကိုကိုကျင်တရားဆိုင်ရာညီညွတ်ကောင်းမွန်တယ်လို့တုံ့ပြန်တုံ့ပြန်ပေးတယ်အာဂျီသူတွေကလည်းအဲ့ဒီအရာကိုတာလျင်တကယ့်ပါဝါဆဲလို့ထင်သွားတယ်။ကမ္ဘာလောကကြီးတွေကိုပိုင်တန်မိုးဆန်တွေကိုတိဆောက်ဖို့စိတ်ဝင်စားတော့ဘူး။အားနေသူတွေတံမြတ်တုံ့ပြန်ထားတဲ့တနာမှုအများအကျိုးဆိုတဲ့ကိုကျင်တရားပုံစံကိုတာလျင်တကယ့်ပါဝါလို့ထင်သွားခဲ့တယ်။တကယ့်မြင့်မြတ်ပြီးပါဝါရှိတဲ့တဘာဝဆိုတာတနာမှုအတွက်ကိုကအပြုတ်လို့ခံလိုက်ရတာမဟုတ်ဘူး။ကိုယ့်ရဲ့ကိုပိုင်တဘာဝကိုတပြိုင်တည်းခိုင်မအောင်တိဆောက်ဖို့ဖြစ်တယ်။ဒုတိယတစ်ချက်ကတော့ကိုကျင်တရားကိုအတိမဲ့ပြုခြင်းဟာတနာမှုကန်းကိုဖွံ့ဖြိုးလာစေတယ်လို့နေရှိကမြင်နေ။အဲ့လိုသဘောကယနေ့လူသားရဲ့ကိုကျင်တရားတန်ဖိုးဆံတွေဖြစ်ပေါ်လာပုံတပိုင်းဆိုင်ဟာလက္ခဏာပဲဆိုတာကိုဗီဂျီကျဲမှာပြောတယ်။လူသားဟာတနာမှုနဲ့ကိုကြိုးကြည့်မှုဆိုတာတဘာဝအပြင်ကိုကရှိနေတဲ့ကောင်းမှုနဲ့မကောင်းမှုစိတ်ထားတွေရဲ့လို့မှားရွေးစွာယုံကြည်လာစေခဲ့တယ်။ဒီကိုကျင်တရားဆိုင်ဟာအနက်ပြန်ဖွင့်ဆိုတာလွမ်းမိုးကြီးစိုးစဲလူမှုရေးအုပ်စုကပုံမှုကောင်းမွန်တဲ့ကိုပိုင်တန်ဖိုးဆံတွေပုံမှုကောင်းမွန်တဲ့လူသားလောကဖန်တီးဖို့ရာပြည့်ညင်းွေသွားကြပြီးယခုတိုင်းရှိနေတဲ့သူတို့ရဲ့ဖြစ်တည်မှုတွေကိုတရားမျှတကြောင်းတသက်ပြဖို့ရာအတွက်အန်ကြအသေးတက်ဆင်လိုက်တဲ့အရာပဲဒါမှမဟုတ်သူတို့ရဲ့ကိုပိုင်တန်ဖိုးဆံတွေမဖန်တီးပဲလူသားလောကကောင်းမှုအတွက်ဆက်လက်မရှာဖွေတော့ပဲပြစ်ထားလိုက်တဲ့အရာတွေပဲနေရှိကယခုဖြစ်နေတဲ့တန်ဖိုးဆံတွေမတိရှိလာခင်မှာအားကောင်းသူနဲ့အားနည်းသူတွေရဲ့အင်အားတွေကြားထဲမှာဘသူကဆရာသခင်ဖြစ်လာမလဲဆိုတဲ့တိုက်ပွဲတွေရှိတယ်အခုဖြစ်ပေါ်နေတဲ့ကိုကျင်တရားပုံစံတွေဟာအားကောင်းသူတွေဆက်လက်အားမထုတ်တော့ပဲအားနည်းသူရဲ့တံပြန်တုံ့ပြန်မှု reactive ပြီးထိုင်းပိုင်းစွာလက်ခံပေးထားတဲ့ကိုကျင်တရားပုံစံပဲ။နေရှိရဲ့ကိုကျင်တရားကင်းတဲ့တဒနာပညာ immoral philosophy ဟာအားနည်းသူတွေကတံပြန်တုံ့ပြန်တိဆောက်ထားတဲ့ကောင်းမှုနဲ့မကောင်းမှုတို့ရဲ့ကိုကျင်တရားကိုကျော်လွန်ရှာဖွေဖို့ကြိုးစားတယ်။တံပြန်တုံ့ပြန်မှုကိုကျင်တရား reactive moral ဆိုတာကိုကျော်လွန်ပြီးကြည့်တဲ့အမြင်တစ်ခုဖြစ်တယ်။ကိုပိုင်တမိုးဆန်အသက်တွေကိုရှာဖွေနိုင်ဖို့ရာကြိုးစားတဲ့တဒနာပညာလည်းဖြစ်တယ်။ခရီးရန်တဘောနှင့်ကိုကျင်တရားတဘောပါ။နေရှိရဲ့ကိုကျင်တရားဆိုင်ရာတမိုင်းမှာအရေးကြီးတဲ့အကြောင်းအရာတွေထဲကတစ်ခုကတော့ခရီးရန်တဘောဝနဲ့သူ့ရဲ့ကိုကျင်တရားစနစ်တွေပဲ။နေရှိကအဆဆိုကလေးကခရီးရန်ယုံကြည်မှုဟာစွန့်လွတ်စတဲ့မှုနဲ့စတင်ခဲ့တယ်။လွတ်လပ်မှုမှန်သမျှကိုစတဲ့မှုမာနအလုံးကိုယ့်ကိုယုံကြည်မှုရှိတဲ့စိတ်တက်အလုံးကိုစတဲ့ပြစ်လိုက်တယ်။တစ်ချိန်တည်းမှာမင်းကြုံပြမှုနဲ့ကိုယ့်ကိုလောင်ပြောင်မှုကိုယ့်အင်္ဂါစိတ်ပိုင်းကိုဖြတ်တောက်ခြင်းတွေကိုသာလျှင်လုပ်တယ်လို့ရေးသားခဲ့တယ်။နေရှိရခရိယံနေမဟုတ်ဘူးဘာသာရေးကိုအယုံကြည်မရှိဘူးသူရဲ့ခရိယံပေါ်ဝေဖန်ချက်ဟာဘာသာရေးတွေပေါ်လဲဝေဖန်နိုင်နေအကြောင်းကဘာသာရေးအခြေခံအုတ်မြစ်မှာရှိနေတဲ့အတွေးခေါ်တွေကိုသူကမြေလံပြတဲ့အတွက်ပဲသူကဘာသာရေး neurosis အကြောင်းကိုပြောတယ် religious neurosis အကြောင်းကိုပြောတယ်ဘာသာရေး neurosis ဆိုတာဘာသာရေးဟာတကူတဲ့အထီးကျန်စိတ်ခံစားနေရခြင်းအစားတောက်မစားနိုင်ခြင်းလိမ်မိုင်းဆိုင်ရာပေါ်ကျောက်ယုံခြင်းတက်မတည်ခြင်းတွေကိုခံစားရတယ်နေရှိကတချို့လူတွေကသူတို့စင်တွေရဲ့အတွင်းပိုင်းမှာသတင်းချက်လက်တွေရှိတယ်။အကြောင်းကတော့သူတို့ရဲ့အတွင်းမှာရှိတဲ့ကြီးမားတဲ့ညင်းပယ်မှုတဘာဝကိုဆန့်ကျင်မှုတွေဟာဘယ်အရာတွက်မှလိုချင်တတ်မှစိတ်မရှိတော့ဘူးလို့ယုံကြည်ကြတဲ့အတွက်ပဲ။နေရှိကကြောက်ရွံ့ခြင်းဟာဘာသာရေးမှာရှံပယ်ထွက်နေတယ်လို့ရေးတယ်။အဲဒီကြောက်ရွံ့မှုနဲ့ပဲခရိယံတဘာဝကိုလန့်ခင်းပေးတယ်။ဒါဟာဘာသာရေးဆိုင်ရာရက်ဆက်ကြမ်းကြုတ်မှုရဲ့လေကားပဲ။ဘာသာရေးဆိုတာလူသားကိုသူကိုယ်ကိုယ်ရာဖျားအတွက်စွန့်လွတ်စေစေတာ။ကိုယ့်ရဲ့ကိုယ်ပိုင်အခိုင်အမာဆုံးသောဇာတိစိတ်ကိုစနောစရေးစီရာထက်ဘာမှမပေါ်ဘူးလို့လဲနေရှိကမြင်နေလူသားရဲ့ကိုယ်ပိုင်တဘာဝတွေကိုပါစနောစရေးလိုက်ရတာနေရှိကအဲ့လိုစရေးလိုက်တာကိုမနှိမ့်မြို့ဘူးသူကလူသားဟာဖျားသခင်ကိုယ်တိုင်ကိုစရေးပြစ်လိုက်လို့မရဘူးလားပြီးတော့
ကျောက်တုံးတွေကိုပူဇော်ဖို့မိုက်မဲမှုကဘာမကြီးနဲ့ဘာမှမဟုတ်တာတွေကိုပူဇော်ဖို့ကိုယ့်ကိုယ်စရိတ်ခိုင်းတဲ့ရက်ဆက်ကြမ်းကြုတ်မှုကိုစန့်ကျင်ဖို့ရာဘုရားသခင်ကိုစရိတ်ပစ်လိုက်လို့မရဘူးလားလို့ဆိုတယ်။သူကခရစ်ယာန်ဘုရားကျောင်းတွေရဲ့တန်ဖိုးဖြစ်မှုတွေကတာလင်အထူးကကြီးစိုးနေမှုကိုလည်းဝေဖန်ပြစ်တင်ခဲ့တယ်။သခင်နဲ့ကျော်ကိုကျင်တရားလွန်ဆိုတဲ့ခေါင်းစဉ်ခွဲမှာရေးခဲ့တယ်လို့ပဲ။နေရှိဟာကိုကျင်တရားဆိုတာမှာအတ္တကင်းမဲ့ခြင်းအများကျိုးကြည့်ခြင်းဆိုတာကိုဦးစားပေးအရာဖြစ်ထားတာတွေပေါ်ဝေဖန်နေ။ဒီလိုဝေဖန်တဲ့နေရာမှာထုံနှဲဆန်လာနဲ့ကိုကျင်တရားအကြကဆက်သွယ်ချက်တွေကိုရှာဖွေစစ်ဆေးပြခဲ့တယ်။အထူးသဖြင့်သူ့အခေါ်လူသားလောကရဲ့ကိုကျင်တရားမတိုင်ခင်ကာလပေါ်ကိုအဓိကဥတည်ထားခဲ့တယ်။ကိုကျင်တရားမတိုင်ခင်ကာလဆိုတာတမုဆန်တွေကိုခစ်တဲ့ကာလကောင်းမှုမကောင်းမှုနှစ်ခုတွဲထက်ဒေတာရင်းထုံနှဲဆန်လာနဲ့အစင်လာတွေရဲ့အားတွေကနေပြတ်ထန်းဆုံးဖြတ်နေခြင်းကိုဆိုလိုတယ်။အဲဒီလိုလူဖွဲ့စည်းတဲ့မှာကျင့်ဝတ်နဲ့ညီဖို့ဒါမှမဟုတ်မှန်ကန်တဲ့အရာကိုလုပ်ဖို့ဆိုတာသူစာအုပ်တုပ်ဖြစ်တဲ့ Human All Too Human ဆောင်းမှာဖော်ပြထားသလိုပဲ။ဒါပေမဲ့ကိုကျင်တရားစိတ်ကူးဆန်တွေကိုနာခံဖို့ထက်ယခင်ကာလကချမှတ်ထားတဲ့ရှင်မြဥပဒေဒါမှမဟုတ်အစင်လာကိုနာခံခြင်းတာလင်ဖြစ်တယ်။အကြောင်းကအစင်လာလူမှုအတိုင်းဝိုင်းတွေကဘယ်တော့မှတတိပုဂ္ဂလရဲ့ကိုယ့်ကိုယ်ပိုင်ဆိုးမှုကိုကျင်တရားဆိုင်ရာကိုယ့်ကိုယ်ပိုင်ဆိုးမှုဆိုတာကိုဂရုမစိုက်ဘူး။သူတို့အတိုင်းဝိုင်းရဲ့အစင်လာလက်အောက်ကိုဝင်ခြင်းအပေါ်ကိုတာလင်ခွင့်ပြုတယ်။ဒီလိုကိုကျင်တရားမတိုင်ခင်ကာလ Primordial Period ကောင်းမွန်တဲ့အပြုတ်မှုအနေနဲ့ရှိတဲ့အပြုတ်မှုဆိုတာကိုဆုံးဖြတ်ကြတဲ့အခါမှာလဲကိုကျင်တရားကာလခေတ်လိုကိုကျိုးမကြည့်ခြင်းအတ္တကြည့်ခြင်းဆိုတာနဲ့မဆုံးဖြတ်ပဲသူတို့လူမှုအတိုင်းဝိုင်းရဲ့အစင်လာဝါဥပဒေတွေကိုလေးစားလိုက်နာခြင်းရှိမရှိဆိုတာနဲ့ဆုံးဖြတ်ခဲ့ကြတယ်။လှုပ်ဆောင်ချက်တည်းရဲ့အမှန်အမှားအတွက်ထုံနဲ့အစင်လာကက်စတန်အတိုင်းဘလို့လိုက်နာလှုပ်ဆောင်တယ်လဲဆိုတာနဲ့တိုင်တယ်။ကိုကျင်တရားမတိုင်မီကာလအစင်လာလူမှုအတိုင်းဝိုင်းရဲ့တန်ဖိုးဆန်တွေကိုတာနေအခြေခံထားတယ်။ကိုကျင်တရားရဲ့အားနဲ့ချက်ကတတိပုဂ္ဂလလူသားကိုသူတို့လူမှုအတိုင်းဝိုင်းရဲ့အစင်လာထဲမှာမြေမြုပ်တချို့လိုက်တာပဲ။အဲ့ဒီလိုအားနဲ့တဲ့ကိုကျင်တရားနဲ့ဆန့်ကျင်ဘက်ကတော့အားကောင်းတဲ့ကိုကျင်တရားပဲ။မင်းရှိကဒီလိုကိုကျင်တရားပုံစံကိုပရိသတ်တဘာဝမှာတွေ့ရတယ်လို့ယူတယ်။သူတို့တွေကသူတို့ရဲ့ကိုယ်ပိုင်ဥပဒေတွေကိုဖန်တီးတယ်။သူတို့တွေကကိုကျင်တရားမတိုင်ခင်ဘဝလူမှုအတိုင်းဝိုင်းရဲ့ထုံနှဲဆင်လာကိုတာလင်နာခံနေရတဲ့ပုံစံကနေကြော်လွန်လိုက်ကြတယ်။အကြောင်းကတော့သူတို့ဟာပါဝါရှိလို့တဲ့ဇန္နာရှိနေတဲ့အတွက်ပဲ။သူတို့ကိုသူတို့လည်းအားနဲ့သူတွေရဲ့ခွန်အားကိုရိုက်ချိုးပြီးအနံ့ယူလိုက်တယ်။ပို့ပြီးယဉ်ကျေးတယ်အောင်ပို့ပြီးငြင်းချမ်းတယ်အောင်ကျွမ်းတော်တရိတ်ဆန်တွေကိုပို့ပြီးပြုစုပြောထောင်တတ်ပုံနေနဲ့သူတို့ဟာပိုအားကောင်းချောင်းကိုပြတယ်။ဒါကိုမြင့်မြတ်တဲ့လူရဲ့ပုံစံအမြင်သတ်မှတ်လိုက်တယ်။သူတို့ကိုသူတို့လည်းတန်ဖိုးဆန်တွေကိုလွှမ်းမိုးပြထန်းနိုင်သူတွေဖြစ်ယူတယ်။သူတို့နေထိုင်တဲ့တန်ဖိုးဆန်တွေကိုသူတို့ဖန်တီးကြတယ်။ပြင်ပကသူတို့ပေါ်ထိန်းချုပ်မှုတွေကနေလွတ်ကင်းကျင်တယ်။အားနည်းသူကြုံဆန်တဲ့သဘာဝထက်တာလုံချောင်းကိုပြဖို့ကြုံနဲ့ကြွေးပြချနာပြီးထင်ရှားတဲ့ကိုကျင်တရားကိုဖန်တီးတယ်။ဒီနေ့အပြင်နေရှိဟာသူ့ရဲ့ BG ချက်မှာတခင်ကိုကျင်တရား Master Morality နဲ့ကြုံကိုကျင်တရားslave morality ဆိုပြီးအမျိုးအစားခွဲခြားပြတယ်။အဓိကအဖြစ်တခင်ကိုကျင်တရားကဘယ်လိုဖြစ်တဲ့နယ်ဆိုတာမျိုးကိုထုတ်ပြတာမဟုတ်ဘူး။ပရိသတ်ဝါတခင်ကိုကျင်တရားကိုချီးမြှောက်နေခြင်းတသက်တလေပို့တယ်။အဓိကအဖြစ်နေရှိကသူ့ဆောင်ဘက်သူတွေကိုကိုကျင်တရားဖြစ်နေပုံအမျိုးအစားခွဲတွေအောက်မှာတရှိနေတဲ့ dynamic သဘောဝါနှိဝက်တည်နေတဲ့တိုသိပ်စွမ်းရည်သဘောကိုပြတယ်။အဲ့ဒီကိုကျင်တရားပုံစံတစ်ခုထိတ်တိုက်တွေ့ပဋိပက္ခဖြစ်နေပုံကိုလည်းတွေ့ရမယ်။တခင်ကိုကျင်တရားမှာနေရှိကအကောင်းတဲ့အစိုးရရဲ့စန့်ကျင်ဘက်ဟာမြင့်မြတ်တာနဲ့အထင်မြင်သေးစရာနှစ်ခုကြားတဲ့ကကွာခြားချက်နဲ့အတူတူပဲမြင့်မြတ်သူဟာတခင်ကိုကျင်တရားတွေကတရားပေါ်ကြောင့်သူစိုးရိမ်ပူပန်သူသိနှုတ်သူတန်တရာကြီးသူမြောက်ပင်ပြောဆိုသူတွေကိုအထင်သေးစေရှိတယ်ဒီလိုတခင်ကိုကျင်တရားရှိသူတာလျင်သူ့ဘာသာသူပြဋ္ဌာန်းဆုံးပြတ်ထားတဲ့တန်ဖိုးဆန်တွေကိုတွေ့ကြုံခံစားနိုင်စွမ်းရှိတယ်သဘောတူညီညွတ်မှုမလိုအပ်ဘူးနေရှိကဒီသဘောကိုမြင့်မြတ်တဲ့လူသားဆိုတာကံစိုးသူတွေကိုလည်းကုညီတက်တာပါပဲ။ဒါပေမဲ့တနာပြီးကုညီတာမျိုးမဟုတ်ဘူး။သူတို့ရဲ့ပါဝါတွေရှံပယ်ထွက်လာခြင်းကနေကုညီထောက်ပံ့ပေးတယ်။မြင့်မြတ်တဲ့လူသားဟာသူ့ကိုယ်သူပါဝါရှိသူတူဖြစ်နေဂုဏ်ယူတယ်။ဒီတိုင်းပဲသူ့ကိုယ်သူပါဝါဖြစ်ပိုင်စိုးနိုင်သူဘယ်လိုစကားပြောရမလဲနှုတ်ဆက်နေရမလဲဆိုတာကိုသိသူဖြစ်လဲဂုဏ်ယူတယ်လို့ဆိုတယ်။ဆန့်ကျင်ဘက်ဆိုရရင်ကျွန်တွေဝါအားနဲ့သူတွေကလည်းဒီတိုင်းပဲကျွန်တွေကပါဝါရှိသူအားကြီးသူတွေရဲ့ကောင်းမြတ်မှုကိုမနစ်ချိုက်ဘူး။သူဟာတန်တရားရှိသူတန်တရားစိတ်ကြီးသူဖြစ်တယ်။နေရှိကဒီလိုကျွန်းအားနေသူတွေကတနာချင်းတပတ်သားပေါ်ကျင့်နေအောင်လုပ်ပေးခြင်းတာဝန်ယူခြင်းကျင့်လာတဲ့နှလုံးသားရှိခြင်းစိတ်ရှည်ခြင်းဝိရိယရှိခြင်းယဉ်နိခမေခြင်းတွေကိုသာလင်ဂုံတိတ်ကရှိတဲ့အရာဖြစ်ဂုံမြင့်နေ။အဲ့ဒီကိုကျင့်တဲ့ပုံစံတစ်ခုချင်းစီမှာစန့်ကျင်ဘက်တမိုးဆန်တွေကိုကြီးမြင့်တဲ့အရာဖြစ်ကင်ဆွဲကြတယ်။ဒါကြောင့်သူတို့နှစ်ခုဟာပဋိပက္ခဖြစ်နေတယ်။
နေရှိကကျွန်းကိုကျင်တရားလိုရဆိုရင်မကောင်းဆိုးဝါလူသားတွေဟာကြောက်ရွံ့ခြင်းကိုနှိုးဆွားတယ်။တခင်ကိုကျင်တရားရဆိုရင်အစိုးရလုပ်သူတွေကတော့အထင်မြင်သိခံရသူတွေဖြစ်ပြီးကြောက်ရွံ့ခြင်းကိုနှိုးဆွားသူနှိုးဆွဖို့ဆန္ဒရှိသူတွေဟာကောင်းတာကိုလုပ်သူတွေဖြစ်တယ်လို့အတိအကျယူတယ်။နေရှိကဒီလိုကိုကျင်တရားအမြင်နဲ့ရကိုတန်ဖိုးဖြစ်ပြခြင်းထက်တရုတ်ပြသဘောကို Beyond Credit Nivea မှာပေးရပြီး Genealogy of Morris မှာပိုပြီးအသေးစိတ်ရှင်းလင်းပြတယ်။ဘလို့ပဲတရုတ်ပြရဲဆိုဆိုကောင်းမွန်တဲ့လူဆိုတာကိုကိုပိုင်ဆိုးသူဖြစ်ပြီးပြန်လဲတုံ့ပြန်လို့တဲ့တက်ကြွတဲ့အသိရှိတယ်။ဒီတဘောကိုပရိသတ်တွေရဲ့အားကြီးရဲ့ပုံစံမှာတွေ့ရတယ်လို့မြင်တယ်။ဒီလိုပြောလို့ပရိသတ်လူတန်းစားကိုချီးမြှောက်ခြင်းထက်တခင်ကိုကျင်တရားအကောင်းတဲ့ကိုကျင်တရားဆိုတာကိုထုတ်ပြခြင်းသာဖြစ်တယ်။တစ်ဖက်မှာလည်းကျွန်းကိုကျင်တရားလို့ဆိုပေမဲ့လူတန်းစားတဘောထက်အားနည်းတဲ့ကိုကျင်တရားပုံစံကိုသာလျှင်ဆိုလိုခြင်းဖြစ်တယ်။တခင်ကျွန်းစသဖြင့်လူတန်းစားခွဲခြားလို့ခြင်းမဟုတ်။အကောင်းတဲ့လူနဲ့အားနည်းတဲ့လူသားဆိုတဲ့ပြည့်ရုပ်ကိုပြလို့ခြင်းသာဖြစ်တယ်။ဒါကြောင့်ကိုကျင်တရားအားနည်းတဲ့ကိုကျင့်ရှိသူတွေဟာမကောင်းတဲ့ဆိုးရတဲ့လူတွေဖြစ်တယ်။အကြောင်းကသူတို့ဟာသူတို့ရဲ့ကိုယ်ပိုင်တဘာဝကနေဘာကိုမှမဖန်တီးနိုင်ဘူး။သူတို့တွေဟာမြင့်မြတ်တဲ့ကိုယ်ရည်ကိုယ်သွေးကင်းမဲ့နေတယ်။အဲ့လိုကိုယ်ရည်ကိုယ်သွေးကင်းမဲ့ခြင်းကနေအထိပ္ပယ်ဖွင့်ဆိုလိုက်တဲ့စင်ပွားဒုတိယဒန်စာလက်အောက်ခံလူမျိုးတာလင်ဖြစ်တယ်။အားနည်းတဲ့ကိုကျင်တရားဝါကျွန်ဆန်တဲ့ကိုကျင်တရားတွေမှာအားကောင်းတဲ့ကိုကျင်တရားတွေမှာတွေ့ရတတ်တဲ့ခွန်အားတီထွင်ဖန်တီးမှုကိုယ့်ကိုယ်ခိုင်မာအောင်လှုပ်ခြင်းဆိုတာမျိုးတွေမတွေ့ရဘူးလို့နေရှိကမြင်တယ်ကျွန်းဆန်တဲ့ကိုကျင်တရားဆိုတာဘဝနဲ့ပတ်သက်လို့အမြင်သက်တဲ့တည်တင်ဖန်တီးလိုတဲ့ထုတ်ဖော်ချက်မျိုးမရှိဘူး။စွမ်းဆောင်ရည်ကင်းမဲ့ခြင်းနဲ့တခင်ကဲ့သို့သောကိုကျင်တရားကိုငင်းဆန်ဆန့်ကျင်လိုစိတ်ဓာတ်လင်းရှိတယ်။ကျွန်းဆန်တဲ့ကိုကျင်တရားဆိုတာအင်အားကြီးသူတွေရဲ့နေရာကနေလာတဲ့ကိုကျင်တရားကိုကြော်လွှားနိုင်စမ်းမရှိဘူး။အဲ့ဒီအစားအားကြီးသူတွေရဲ့ကိုကျင်တရားကိုမကောင်းဆိုးဝါးအရာဖြစ်သတ်မှတ်တယ်။ရန်သူအဖြစ်သတ်မှတ်တယ်။နိုင်လေစင်ဘီယွန်ကရန်အီဗဲရဲ့ရည်ရွယ်ချက်တွေကတခုကတော့ဥရောပကိုအမျိုးသားရေးဝါဒနဲ့မိုင်မဲမှုဖြစ်ပေါ်နေတဲ့ဆယ်စုနှစ်တွေကနေလွတ်မြောက်အောင်လုပ်ပေးချင်တာပဲ။သူကဥရောပရဲ့အနာဂတ်ကိုစိတ်ဝင်စားပြီးဟော့ကင်းထုတ်တဲ့အဆင့်ထိရောက်သွားတယ်။ဒါကြောင့်တစ်ခါတည်းမှာနှိရှိကွယ်လွန်ပြည့်တဲ့တစုံတရာကိုဟော့ကင်းထုတ်ခဲ့တဲ့သူအဖြစ်မကြာခဏပြောခံရတယ်။ဒါမျိုးကိုသူညီမအဲလိဇဘက်ကပိုးပြီးတက်တက်ကြွကြွနဲ့ပုံဖော်တာကိုတွေ့ရမယ်။စာအုပ်ကောင်းစဉ်ဖြစ်တဲ့ Beyond Good and Evil ကောင်းမှုမကောင်းမှုအလွန်ဆိုတာကိုကြည့်ပြီးတလွဲမြင်သွားနိုင်တယ်။တန်မိုးဆန်မှန်သမျှတွေကိုဖယ်ထုတ်တန်မိုးဆန်ဆိုတာမရှိဘူး။လူလုံးလူသားလိုလူကသားရင်းသူကြိုက်တာကိုသူလုပ်တခြားသူတွေအတွက်လဲစိတ်ဝင်စားစရာမလိုတော့စသဖြင့်ယူဆသွားနိုင်တယ်ဒီသဘောကိုနေရှင်းမစိုးလို့တကယ်လို့နေရှင်းကိုတစိတ်တစ်ခုခုကတ်မယ်ဆိုရင်တော့တချို့ဝေဖန်ရေးဆရာတွေကနေရှင်းတက်တနာကိုနိုင်လေစင်အဖြစ်တစိတ်ကတ်ကြတယ်ဒါပေမဲ့တစိတ်မကတ်ဘဲလေးလာလေပိုကောင်းလေပါပဲနိုင်လေစင်ရဲ့အတိပ္ပယ်ကလက်တင်လုံးနိုင်ဟီလ်ဘာမှမရှိခြင်းကနေလာတယ်အဖြစ်သဘောနဲ့ဘလာဖြစ်နေခြင်းအတိပ္ပယ်ပါဝင်တယ်တန်မိုးဆန်မှန်သမျှကိုပယ်ဖြတ်ခြင်းနဲ့ဘယ်ရာကိုမှမယုံကြည်တဲ့သဘောရှိတယ်ဒါပေမဲ့နေရှိရဲ့အမြင်တွေကအဖြစ်သဘောအမြင်မရှိဘူး။ကမ္ဘာလောကကြီးနဲ့လူသားဘဝဖြစ်တည်မှုကိုအပြုသဘောဆောင်ကြည့်မြင်တဲ့အမြင်ဖြစ်တယ်။ပြောစရာကောင်းတယ်။ဘဝဖြစ်တည်မှုကိုခိုင်မာအောင်လုပ်စေတဲ့တဒ္ဒနာပညာရှင်တူဖြစ်တယ်။ဘယ်လိုပဲဖြစ်ဖြစ်နေရှိနဲ့အတိုင်းအတာတစ်ခုထိဆက်ဆက်နေတဲ့နိုင်လေစင်အကြောင်းလေ့လာကြည့်ရအောင်။နိုင်လေစင်ပုံစံနှစ်မျိုးရှိတယ်။ဘယ်ပုံစံတည်းကမှနေရှိဟာကြောက်ရွံ့မသွားဘူး။အဲ့ဒီနှစ်ခုကတော့အရှေ့တိုင်းနိုင်လေစင် Oriental နိုင်လေစင်နဲ့ဥရောပနိုင်လေစင် European နိုင်လေစင်တို့ပဲ။အရှေ့တိုင်းနိုင်လေစင်မှာရှိုပင်ဝါကအဓိကကြတဲ့အခန်းကဏ္ဍကနေပါဝင်တယ်။သူကအရှေ့တိုင်းကနေလာတဲ့ဗုဒ္ဓရဲ့တင်ကြားမှုတွေကိုလွှမ်းမိုးခံရတယ်။လွှမ်းမိုးခံရတယ်ဆိုတဲ့နေရာမှာဗုဒ္ဓတင်ကြားမှုတွေကိုသူနားလည်ထားတဲ့သိမှုအတွင်းကနေလွှမ်းမိုးခံရတယ်လို့ဆိုရမယ်။ရှိုပင်ဝါကငါဖြစ်မှုဝါအတ္တ self ကိုပယ်တက်ဖို့ပြောတယ်။ကမ္ဘာလောကကြီးမှာအကျိုးမဲ့အရှိတရားဆိုတာမရှိဘူးလို့ဆိုတယ်။ဒီသဘောဟာနိုင်လေစင်ပုံစံပဲ။အရှေ့တိုင်းနိုင်လေစင်ဆိုတာလူသားနေတိုင်းနဲ့လောကကြီးဟာအစစ်မှန်တရားမဟုတ်ဘူးအရှိမဟုတ်တဲ့ထင်အောင်ထင်မှားဖြစ်မှုပေါ်မှသာလျှင်တွေ့ကပ်နေတယ်ဘဝမှာအထိပ္ပယ်မရှိဘူးပြီးဆုံးသွားစရာစုံမတ်တစ်ခုမရှိဘူးမွေးဖွားခြင်းနဲ့ပြန်လည်မွေးဖွားခြင်းမှသာလျှင်တန်တရာလဲနေတယ်ကယ်တင်ခြင်းကိုရှာဖွေဖို့ရာလူသားဟာဒီလောကကြီးကနေလွတ်မြောက်ရမယ်ပြီးတော့အတ္တကိုပယ်သက်ရမယ်လို့မြင်တယ်ဥရောပနိုင်လေစင်ရုရှားစာရေးဆရာအီဗန်တာဂျီနဲ့1818မှ83ကသူ့ဝိတ္ထုတွေကနေတစ်စက်ပထမဆုံးနိုင်လေစွာရကိုမိတ်ဆက်ပေးခဲ့တယ်။သူ့ရဲ့အကြီးကျယ်ဆုံးသောဝိတ္ထုတစ်ပုဒ်ဖြစ်တဲ့ Father's and Sons 1862မှာဇက်လိုက်ကဘဇာရော့ဖ်ဖြစ်တယ်။စေကူးဆန်ဝါဒီလူငယ်တူဖြစ်တယ်။အကျွမ်းမဲ့ Universal လွတ်လပ်မှုအပေါ်မှာအစွမ်းရောက်မြုပ်နှံထားတယ်။ဒါပေမဲ့ခြေခွဲဖွဲ့ရာကံကြမ္မာတာလင်းဖြစ်ပေါ်နေတယ်။ဒီဝိတ္ထုဟာ19ရာစုဥရောပရဲ့နောက်ဆုံးဆယ်စုနှစ်တွေမှာဖြစ်ပေါ်လာတဲ့နိုင်လေစွာရကိုထင်ရှားနိုင်တယ်။နိုင်လေစွာရကလူငယ်မျိုးဆက်တွေဟာသူတို့အရင်ကမျိုးဆက်တွေရဲ့ယုံကြည်မှုတွေနဲ့တမုဆန်တွေကို
အများအားဖြင့်ပယ်ဖျက်ပြရမယ်လို့ယူတယ်။ဘာသာရေးအစဉ်လာနဲ့ယဉ်ကျေးမှုတွေနဲ့ပတ်သက်ပြီးအရင်မျိုးဆက်ယုံကြည်မှုတွေကိုပယ်ဖျက်ခြင်းအပြင်နိုင်ငံလစ်တွေဟာဘာကုန်းမှမယုံကြည်တော့ဘူး။ဘလို့ပဲဖြစ်ဖြစ်နိုင်ငံလစ်တွေကအစဉ်လာယုံကြည်မှုတွေရဲ့နေရာမှာသိပ်ပံကိုအစားထိုးတယ်။နောက်ဘဝမှာကဲတင်ခြင်းအစားနိုင်ငံလစ်တွေကလောကကြီးကိုပုံမနားလည်ဖို့ရာရှာဖွေတယ်။ကောင်းမွန်တဲ့အနာဂတ်ကိုမျှော်လင့်တယ်။ပြန်ကြည့်မယ်ဆိုရင်အစီတိုင်းနိုင်ငံလစ်စင်နဲ့ဥရောပနိုင်ငံလစ်စင်နှစ်ခုစလုံးမှာကဲတင်ခြင်းပေါ်မှာယုံကြည်မှုတစ်ခုရှိနေသေးတယ်။အစီအစဉ်တစ်ခုနဲ့တန်ဖိုးဆန်ရှိနိုင်သေးတယ်လို့ယူတယ်။နေရှိကအဲ့ထက်ပိုပြီးသွားတယ်။သူကယုံကြည်မှုစနစ်အားလုံးဟာသိပ္ပံပညာဖြစ်စေ၊ဘာသာရေးအနုပညာ၊ဒါမှမဟုတ်ကိုကျင်တရားဖြစ်စေ၊အပေါ်ယံကြောတင်ပြင်ဖစ်ရှင်သာလင်ဖြစ်တယ်။ဘာဝါရှိလို့စေရယူလို့မှုတစုံတရာသာလင်ဖြစ်တယ်။ကမ္ဘာလောကကြီးမှာတန်ဖိုးဆန်တွေသာမရှိတော့ဘူးဆိုရင်သူ့ရှိတရားတိုင်တသက်ရှိနေမယ်ကမ္ဘာလောကကြီးဖြစ်လာမယ်။စုစည်းညီညွတ်မှုလည်းမရှိ၊အမှန်တရားလည်းမရှိတော့ဘူး။ဒီချက်ဟာအစိုးမြင်ဝါဒီစီကိုမဥတည်ဘူး။ဘာမှမရှိခြင်းစီကိုတွားလို့စိတ်လည်းမရှိဘူး။ဒိုင်ယိုနီးစီယန်လိုပဲဘဝနဲ့ပတ်သက်ပြီးဟုတ်ကဲ့တာလေးပြောနေတဲ့နေ။ကမ္ဘာလောကကြီးမှာတန်ဖိုးဆန်ကင်းမဲ့တဲ့ကမ္ဘာလောကကြီးလို့ပြောတာ။ကမ္ဘာလောကကြီးဟာဘာတန်ဖိုးမှမရှိလို့ပြောတာမဟုတ်ဘူး။တစုံတရာသောတန်ဖိုးဆန်ကိုအခြားတစ်ခုထက်ပိုပြီးတန်ဖိုးရှိတယ်လို့လည်းမဆိုလိုဘူး။တန်ဖိုးဆန်လို့တန်ဖိုးဖြတ်တိဆောက်ထားမယ်။ဆန်ဆိုတာမရှိဘူးလို့တာလင်းဆိုလိုတယ်။ဘယ်ရာမှာတန်ဖိုးဆန်မရှိဘူး။အချက်လက်ဆိုတာမရှိဘူး။ပိုကောင်းတယ်ဆိုတယ်မရှိဘူးအ내ပြောင်းခြင်းနဲ့တိဆောက်ခြင်းသာလျှင်တရှိနေတဲ့အတွက်ဖြစ်တယ်ဒီချက်ဟာတသနာပညာရှင်တော်တော်များများခိုင်ဆွဲထားတဲ့ယုံကြည်မှုစနစ်ကိုပယ်ချခြင်းလည်းဖြစ်တယ်ဘာသာရေးတွေပြောတဲ့ဓမ္မတိဋ္ဌံကျလောကကြီးတရှိပါတယ်ဆိုတဲ့အချက်ကိုလည်းပယ်ဖြတ်တယ်ဘာသာတရားနဲ့တက္ကိကဗိဒဆိုင်ရာအဆိုပြုချက်တွေဟာအမှန်တရားရဲ့သက်ဆိုင်မှု theory a correspondence theory of truth ဆိုတာကိုခိုင်ဆွဲကြတယ်သက်ဆိုင်မှု theory ဆိုတာဘုရားသခင်ကောင်းမှုဆိုးမှုတရားမျှတမှုဆိုတဲ့ဝါဟာရတွေကိုသုံးဆွဲကြတဲ့အခါပြမလောကတွေကတကယ်ရှိနေတဲ့ဘုရားသခင်ကောင်းမှုဆုံးမှုတရားမျှတမှုဆိုတာကိုရည်ညွှန်းပြီးသုံးတယ်။အရှိတရားနဲ့တကယ်သက်ဆိုင်နေတဲ့အောင်သုံးကြတယ်။နေရှိအတွက်တော့ဒီဝါဟာရတွေနဲ့သက်ဆိုင်တဲ့အရှိတရားဆိုတာမတိရှိဘူး။နေရှိရဲ့အမြင်မှာအမှန်တရားဆိုတာအ내ပြည့်မှုပုံစံရှုထောင့်တွေနဲ့သက်ဆိုင်နေ။အာမောဖာဒီကန်ဂျမာကိုချစ်မြတ်လို့ပါဥရောပနိုင်ငံလေဆင်အတွက်အထူးသဖြင့်ရုရှားနိုင်ငံလေဆင်အတွက်အစင်လာတန်မှုတွေကိုပယ်ချခြင်းမှာတော်လှန်ရေးတစ်ခုတောင်းဆိုဖို့အတွက်နိုင်ငံရေးအရလက်တွေသုံးချတာပဲ။နေရှိတိကစိတ်ဝင်စားတာကအမှန်တရားမရှိဘူးဆိုတာကိုလက်ခံတဲ့အခါဖြစ်ပေါ်လာတဲ့စေပန်းဆန်ရာအကျိုးသက်ရောက်မှုပဲ။အရာရာတိုင်းပျောက်ဆုံးသွားပြီးတန်မှုဆန်တွေမရှိတော့ဘူးဆိုရင်ဘဝပေါ်ထားတဲ့စိတ်နေစိတ်ဓာတ်ကအဆိုးမြင်သွားပြီးစိတ်ပြတ်ခြင်းပေါ်ဥတည်သွားနိုင်တယ်။နေရှိကအဲ့ဒီလိုမဟုတ်ဘူး။ဘဝကိုချစ်စေချင်တာ။အာမောဖတီကန်ဂျမာကိုချစ်ပါလို့သုံးတယ်။ဘဝဖြစ်တည်မှုကိုလည်းခိုင်မာစေချင်တာ။နေရှိကနိုင်ရီလီစင်မှာလည်းဘဝအခိုင်မာဖြစ်တည်မှုနဲ့ပတ်သက်တဲ့အပြုသဘောဆောင်တဲ့အမြင်တွေရှိတယ်။တမလွန်ဘဝပေါ်မျှော်လင့်ထားတဲ့ဝင်တော့ဝင်ဖို့ကနေလွတ်မြောက်မှုလည်းရှိတယ်လို့မြင်တယ်။ခမရခမရကန်ချပါကိုအပေါ်ယံကြောတင်မြင်တွေဖစ်ရှင်တွေမလို့အဖဲနဲ့ချစ်နေရမယ်။မှားရင်းနဲ့လုံခြုံမှုအတွက်အာမခံပေးမှုတွေကခမရကိုတက်တောင့်တတဖြစ်စေတယ်ဆိုတဲ့အမြင်တွေကနေဖယ်ခွာရမယ်။နေရှိရဲ့နိုင်ရီလီစင်ဆန်တဲ့အမြင်ကသူ့ရဲ့တစ်ခါတလေလေပြန်ဖြစ်ချင်းအီထာနယ်ရက်ဒန်ယူဆာမှာအထွတ်ထိပ်ရောက်သွားတယ်လူသားဟာသူ့ရဲ့ကံကြမ္မာကိုသူလက်ခံရုံနဲ့မကဘူးသူ့ကံကြမ္မာကိုလည်းသူချစ်ရမယ်ရွေချက်ကင်းမဲ့နေတဲ့ဘဝဖြစ်တည်မှုဟာအဆုံးမဲ့ထက်ခါတလဲလဲပြန်ဖြစ်နေရတော့မှအဲ့ဒီအရာရာကိုချစ်မြတ်နိုးစွာထွေးပိုက်ထားရမယ်အဲ့လိုအရာမျိုးကိုထွေးပွေ့ချစ်မြတ်နိုးနိုင်သူကိုလူလုံလူသားလို့ခေါ်မယ်လူလုံလူသား overman ဆိုတာဓမ္မဋ္ဌိထင်ကြတန်ဖိုးဆန်တွေဒါမှမဟုတ်ဘလို့တန်ဖိုးဆန်မျိုးစားကိုမဆိုယုံကြည်မှုအပေါ်ပယ်ချတယ်လူလုံလူသားဟာဘဝပျက်စီးဆုံးရှုံးခြင်းစိတ်ဓာတ်ပြပြခြင်းကြောင့်ဘယ်တော့မှဒုက္ခဝေဒနာမခံစားဘူးဘဝအပေါ်အဆိုးမြင်မသွားဘူးသူ့ဘဝကိုထွေးပွေထားပြီးသူ့ကံကြမ္မာကိုချစ်စေခြင်းနဲ့နောက်ဆုံးမှသူဟာဒီလိုဘဝမျိုးနောက်ဆုံးသူစာဖတ်ချိန်တစ်ချိန်မှာပင့်ငူလေးရှိနေတာလာမဲတာနေရကအစဘဝတစ်လျှောက်လုံးအဆက်ဆက်ရာတူညီနေတဲ့ဘဝမျိုးထက်ခါတလဲလဲဖြစ်နေတဲ့အလားအလာနဲ့ရင်ဆိုင်ရရင်တောင်မှလူလုံလူသားဟာသူ့ကံကြမ္မာကိုသူချစ်မြတ်နိုးနေရမယ်ချစ်မြတ်နိုးစေပြောက်မသွားဘူးအလွန်တရာကြောက်စရာအကောင်းဆုံးသောပုံတံအတွင်းကဘဝဖြစ်တည်မှုကိုတောင်မှပျော်ရွှင်စရာအရာဖြစ်မှတ်ယူရမယ်မိကုံးပီဂျီကျဲမှာအထက်ပါအကြောင်းအရာများပြင်ဟန်တချို့ကိုထည့်ဝင်ထားတယ်ဥပမာဇက်ပြောပုံစံမှာရုတ်တရက်ခဏလောက်နားပြီးနောက်ထပ်ပြောင်းလဲဖော်ပြမယ့်အကြောင်းအရာအတွက်ကြပြရီနဲ့တင်ပြတာမျိုးလုပ်တယ်စာအုပ်ရဲ့အပိုင်း9မှာမိမရီနဲ့ပတ်သက်တဲ့အမြင်တချို့ကိုဖော်ပြထားတယ်မိမရီကိုဝေဖန်တယ်အပိုင်း10 People and Fatherlands အပိုင်းမှာတော့နေရှိရဲ့ဂျာမန်တွေဂျူးတွေအင်္ဂလိပ်နဲ့တခြားဥရောပသားတွေပေါ်အတွေ့အကြုံကိုတွေ့ရမယ်ဒီဘိုင်းကိုလေ့လာမယ်ဆိုရင်နေရှိကနာစီထောက်ခံသူမဟုတ်ကျူးဆန့်ခြင်းဝါဒီမဟုတ်ဆိုတာကိုတွေ့ရမယ်။ဂျူးတွေကိုဝေဖန်တာတချို့ပါပေမဲ့လေဒီဝေဖန်ချက်ဟာဂျူးမုန်တီမှုထက်အခြားသောအချင်းအများကိုဝေဖန်တယ်လို့ဝေဖန်တာမျိုးတာလင်းဖြစ်တယ်။
ပိုင်းတစ်ဆယ်ပြီးပါပြီနားဆင်ပေးခဲ့တဲ့အတွက်ကျေးဇူးအထူးတင်ရှိပါတယ်ခင်ဗျာအခုလိုစာအုပ်လေးတွေကိုနားထောင်ခြင်းနဲ့ဆိုရင်တော့ကျွန်တော်တို့ channel လေးကိုလည်း subscribe လုပ်သွားဖို့ဖိတ်ခေါ်ချင်ပါတယ်